ဒီအပေါ်မှာခြေရင်းတော်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့အမျိုးသားတွေကိုပေးမသိစေခြင်းနဲ့အမျိုးသမီးတွေရဲ့စိတ်ရင်းနဲ့ပတ်သက်ပြီးတော့15ချက်တတီကိုဆရာအပိုင်းနှစ်ပိုင်းခွဲပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်သာအပိုင်း1နံပါတ်1မိန်းကလေးတွေကဆက်ကိစ္စကိုရည်ရွယ်ချက်နှစ်ခုနဲ့လုပ်တတ်ကြတယ်အော်တစ်ချက်ကတော့ဘောတစ်ခုခုလိုချင်တာရဖို့အတွက်ကိုဘောတစ်ခါတော့ကိုအတုံးချတဲ့ပုံစံပဲရော့ဗရမရော့နှခါပေါ့နော်စိတ်မပါဘဲနဲ့ပေါ့အဲ့လိုလိုချင်တာတစ်ခုရှိရတဲ့အတွက်ကိုအတုံးချတတ်ကြတာပါချွေဆိုရှင်ပြောရမှာလားမိန်းကလေးတွေကိုပါအဲ ATM ဆက်ကြည့်ဘာညာဆိုပြီးရပေါ့နော်နံပါတ်2အချက်ကတော့ကိုယ့်ဘက်ကကိုတကယ်ကိုသူနဲ့ဖြစ်ချင်တဲ့စိတ်သူ့ကိုတကယ်ချစ်တဲ့စိတ်နဲ့ကိုယ့်ဘက်ကလိုလိုလားလားလုပ်တတ်ကြတာပါနံပါတ်2အမျိုးသမီးတွေကအမျိုးသားနဲ့အတူတူနေပြီးသွားတဲ့အခါမှာပို့ပြီးတော့ချစ်သွားတတ်ကြပါတယ်။အော်ဘယ်လိုပြောရမလဲအမျိုးသမီးတွေရဲ့စိတ်ကနည်းနည်းတော့ထူးဆန်းနေပေါ့နော်။အကိုချစ်ရတဲ့သူနဲ့ကိုကအတူတူနေပြီးသွားတဲ့အချိန်မှာအဲ့လိုကိုယ့်ရဲ့စိတ်နဲ့ခန္ဓာကိုယ်အကုန်လုံးကိုသူ့ကိုပေးအပ်လိုက်တယ်လို့အဲ့လိုယူဆရဖြစ်တဲ့အတွက်ကိုအဲ့အမျိုးသားပေါ့ကိုအရင်အထက်ပို့ပြီးတော့ယုံကြည်ပြီးတော့အရင်အထက်ပို့ပြီးတော့ချစ်မိသွားတတ်ကြတာပါ။အဲ့ဒါကပေါ့နော်အဲ့လိုဆက်အတော်အတွင်းမှာပေါ့နော်စကောစိတ်ချင်တဲ့မူရတာမရတာနဲ့လုံးဝမဆိုင်ပဲနဲ့ပေါ့နော်။ဒီတိုင်းသူနိုင်ငံကနေတစိမ့်နေမဟုတ်တော့သူနိုင်ငံကနေနိကတ်သွားအဲငါတို့ဘလို့ချစ်တယ်အမေဘာညာဆိုပြီးအဲ့လိုခံစားချက်ကြောင့်ပါနံပါတ်3အများစုမိန်းကလေးတွေကသူတို့စိတ်ကသဘောကျမှာဆက်လှုပ်ချင်ကြတယ်အမျိုးသားတွေကတော့သိရတိုင်းမှာမချစ်ဘူးဆိုလို့ရှင်တော့ဒီခန္ဓာကိုယ်ရဲ့ဒီလိုအပ်မှုကြောင့်ပေါ့နော်ခဏတာဆက်လှုပ်နိုင်ကြပြီမယ်အမျိုးသမီးတွေကကြတော့အဲ့ဒီယောက်ျားလေးရှိရနေပြီသူတို့လုံခြုံတဲ့နျူထရီနစ်စိတ်ချစ်ချင်းမေတ္တာကိုခံစားရမှသာအဲ့လိုမျိုးလှုပ်ချင်ကြတာပါနံပါတ်3အများစုမိန်းကလေးတွေကသူတို့စိတ်ကသဘောကျမှာဆက်လှုပ်ချင်ကြတယ်အမျိုးသားတွေကတော့သိရတိုင်းမှာမချစ်ဘူးဆိုလို့ရှင်တော့ဒီခန္ဓာကိုယ်ရဲ့ဒီလိုအပ်မှုကြောင့်ပေါ့နော်ခဏတာဆက်လှုပ်နိုင်ကြပြီမယ်အမျိုးသမီးတွေကကြတော့အဲ့ဒီယောက်ျားလေးရှိရနေပြီသူတို့လုံခြုံတဲ့နျူထရီနစ်စိတ်ချစ်ချင်းမေတ္တာကိုခံစားရမှသာအဲ့လိုမျိုးလှုပ်ချင်ကြတာပါမလေးမျိုးသမီးတွေရဲ့60ရာခိုင်နှုန်းကသူတို့စိတ်ဆန္ဒမပါဘဲနဲ့ဆက်ကိုလှုပ်နိုင်တယ်မျိုးသားတွေကျတော့သူတို့ရဲ့စိတ်ဆန္ဒအရာကြောင့်သာဆက်ဆံကြပြီမယ်အမျိုးသမီးတွေကျတော့သူတို့စိတ်မပါဘဲနဲ့ဒီအမျိုးသားရဲ့တောင်းဆိုမှုကြောင့်သာဆက်ဆံလိုက်ရတဲ့ဟာတွေအများကြီးရှိရဆိုတဲ့သဘောပါအဲ့ဒါလည်းတကယ်ကိုမှန်ပါတယ်နံပါတ်5 40ရာခိုင်နှုန်းလောက်ရှိတဲ့အမျိုးသမီးတွေကပါတနာနဲ့ဆက်ဆံတဲ့အခါမှာစိတ်ကျဉ်တဲ့မှုအပြည့်အဝမရကြပါဘူးတဲ့အော်ဆွဲထင်ရတော့ပေါ့နော်55ရာခိုင်နှုန်းမဟုတ်ဘဲနဲ့50အထက် maybe 60 80လောက်ဖြစ်မယ်လို့ထင်ပါတယ်ဆိုလို့ရှိရင်ဒီအော်ဂဇန်ပြီးမြောက်ခြင်းကိုမခံစားဘူးတဲ့အမျိုးသမီးတွေလည်းရှိပါတယ်ပြန်လည်ပြောမယ်ဆွဲကြရအောင်ပေါ့နော်ဒီအမျိုးသားကိုစဉ်းစားပြေးပြီးပေါ့နော်အာဟန်ဆောင်လိုက်ရတဲ့အရာကြီးလည်းအဲ့လိုရှိပါတယ်အဲ့တော့စိတ်ချနှမ်းမှုအပြည့်အဝပေးနိုင်တဲ့ဘယ်နဲ့တွေ့ရဆိုလို့ရှိရင်မင်းခေတ္တကအဲ့လိုလူမျိုးလုံးဝကလုံးဝကိုတနတ်ဆက်လမ်းလို့နိုင်တော့တာတွေရှိပါတယ်မချောက်အပြင်းမအေးပါရဲဆိုတဲ့အမျိုးသမီးတွေကအဲ့ရတဲ့ကိစ္စကိုပို့ပြီးတော့တတ်မှတ်တတ်ကြတယ်။ဒါကတော့အပြည့်ကြီးရောညင်းလို့မရတော့ဘူးเนาะ။ရောရောဘုန်းတို့လည်းသိကြမှာပါချို့ရဆိုလို့ရှင်ဒီ state အကြောင်းတော့ဆိုလို့ရှင်အာနာမည်ကြီးရဲ့ဆိုတဲ့သူတွေဆိုလို့ရှင်အာနင်တို့ကရွာတဲ့ဖာညာပေါ့เนาะ။အဲဒါပေမဲ့ညင်ညင်လေးနေနေတဲ့သူတွေကျတော့အဲ့လိုရီးစားများတာလို့ကြီးလာတဲ့အချိန်မှာတော့အိမ်တော်စောစီကြသွားတော့စကားရည်တဲ့ပေါ့ဆိုသိရမလား။အဲစာချုပ်ဖာညာသိရမလား။အဲ့လိုလူမျိုးတွေပေါ့เนาะ။အမဆက်ဆိုလို့ရှိရင်လည်းလက်ခံတယ်ပေါ့အဲ့ရောင်ဘာလို့လဲဆိုတော့မင်းကလေးချင်းဆိုသိရမလားအကောင်မကောက်ကမင်းနင်ကဘာလို့သူ့ရိုးရိုးရှင်းရှင်းလေးပဲဆိုပြီးတော့ကောင်လေးချင်းမှကျတော့အာမခုတ်တဲ့ကြောင့်အေးစစ်စစ်အမဆက်တို့ပုံစံနဲ့တယောက်နဲ့သွားရဆိုလို့ရှိရင်ကဆက်ဘာမှမဟုတ်မလုပ်ပဲနေတော့မဆက်အလိုလိုနေဘဲကောင်တွေဟိုမြှူဆဲပါတယ်ဘဲကောင်တွေကဘလို့ဖြစ်ပါရဲ့အဲအဲ့လိုပုံစံနဲ့အထင်ခံရတယ်ပေါ့နော်ချို့ကြောင့်လည်းသူတို့မြှူဆဲနေတော့မှတစ်ဖက်လို့သူတို့သိတော့မသိဘူးပေါ့နော်ချို့မျိုးသားရဆိုလို့ရှိရင်ရှိရမလားအဲသူအေးစစ်လေးပါဘာညာဆိုလို့ရှိရင်သူတို့ girlfriend တွေပါအရန်ဒေါသထွက်ကြဘာလို့လဲဆိုတော့မင်းကလေးချင်းမြင်နေလေအဲ့အတွက်ပေါ့နော်နံပါတ်ခုနေအမျိုးသမီးတွေကဆက်ဖြစ်နေတဲ့အတော်တင်မှာသူတို့ပုံစံကဘလို့ဖြစ်နေမလဲဆိုတော့သူတို့စိတ်လဲဝင်စားသလိုအဲ့ဒါကိုလည်းအားကိုစိုက်ကြပါတယ်ကျွန်တော်ကပေါ့နော်ဒီပါတနာရှစ်မှာကိုယ့်ရဲ့အပြုမှုကိုယ့်ရဲ့ပုံစံမှာကိုယ့်ရဲ့မျက်နှာပေးရအစားဘလို့ဖြစ်နေလဲဆိုပြောပေါ့အဲ့လိုဆွဲဆောင်မှုရှိရှိလေးဖြစ်စေခြင်းတဲ့သဘောပေါ့နော်ဘောနောဒါတော့ဒီအမျိုးသားတွေကိုပေးမသိစေချင်တဲ့အမျိုးသမီးတွေဒီအိယာပေါ်ကကိစ္စနဲ့ပတ်သက်ပြီးတော့ပတ်ဝန်းနေနဲ့ခုနှစ်ချက်ကိုတင်ဆက်ပေးခဲ့ရဖြစ်ပြီးတော့နောက်ထပ်ဗီဒီယိုမှာပတ်တူးတင်ဆက်ပေးသွားမှာဖြစ်တော့နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံးလေ့ကြမယ်เนาะဆက်ဆက်ဖြစ်ပါတယ်ရှင်ဒီ blog လေးကိုသဘောကျရဲဆိုရင် like and share လုပ်ပေးပြီးတော့ဆွဲကိုအားပေးဖို့ဆိုလို့ရှိရင်ဆွဲ YouTube channel လေးကို subscribe လုပ်ပေးဖို့မမေ့နဲ့เนาะ